အကစားဝါသနာရှင်ပရိသတ်များအားလုံးဝဲမင်္ဂလာပါခင်ဗျာဝိုင်းစပေါ့အကစားစီစဉ်ရဲ့သတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်အကစားသတင်းတွေကိုတော့ကျွန်တော်အောက်သူထိုက်ကနေပြီးတော့တင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမှာတော့မန်ချက်စတာယူနိုက်တက်အသင်းကိုရောက်ဖို့နီးစပ်နေတဲ့ဂျိမ်းရိုဒီဂွတ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကစားသမားဖြစ်သူဂျိမ်းရိုဒ
ြောဆိုခြင်းမရှိဘူးလို့လည်းသိရပါတယ်။ကိုလံဘီယာကစားသမားဖြစ်သူဂျိမ်းရိုဒီဂိုကဆိုတော့ဒီဟာဒီရီယယ်မက်ဒရစ်အသင်းမှာ14ပွဲတာကစားခွင့်ရရှိထားခဲ့တဲ့ကစားသမားတစ်ဦးပါ။သူဟာရီယယ်မက်ဒရစ်အသင်းကနေထွက်ခွာမယ်လို့ရေပန်းစားနေတယ်လို့အပြောင်းအရွှေ့သတင်းတွေစက်တိုက်ထွက်ပေါ်နေတာပါ။ဒီကစားသမားကတော့အာဆင်နယ်အသင်းနဲ့အခုအသင်းတို့ကစိတ်ဝင်စားနေတယ်လို့ပေါင်သန်း20ဝန်းကျင်နဲ့ခေါ်ယူခွင့်ရမယ်လို့လည်းမျှော်လင့်နေပါတယ်။သူဟာရီယယ်မက်ဒရစ်အသင်းနဲ့လာမယ့်2021ခုနှစ်ထိစာချုပ်ကျန်ရှိနေတယ်လို့ဘိုင်ယန်မြူးနစ်အသင်းမှလည်း200ဒီအငှားကစားခဲ့တဲ့ကစားသမားတစ်ဦးပါ။နောက်ထပ်တင်ဆက်ပေးမှာတော့လာကာဇက်ကိုခေါ်ယူဖို့ဆက်လက်ကြိုးစားမဲ့အက်တလက်တီကိုမက်ဒရစ်အသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။အက်တလက်တီကိုမက်ဒရစ်အသင်းဟာဆိုရင်တော့အာဆင်နယ်အသင်းတိုက်စစ်မှုလာကာဇက်ကိုခေါ်ယူဖို့အတွက်ဆက်လက်ကြိုးစားသွားမယ်လို့လည်းသိရပါတယ်။အသင်းဒီပြဒီယေဂိုစီမျူနီယာဆိုရင်တော့ဒီကစားသမားကိုခေါ်ယူဖို့အတွက်ပြီးခဲ့တဲ့နွေရာသီကတည်းကသတင်းတွေထွက်ခဲ့သလိုအခုထိလည်းစိတ်ဝင်စားနေတာပါ။လိုင်ယွန်တိုက်စစ်မှုအောက်လာကာဇက်ကိုတော့အင်တာမီလန်အသင်းနဲ့ဂျူဗင်နက်အသင်းတို့ကလည်းခေါ်ယူဖို့စိတ်ဝင်စားနေတယ်လို့လည်းသိရပါတယ်။အသင်းဒီပြဒီယေဂိုစီမျူနီယာဆိုရင်တော့လာကာဇက်အတွက်ကိုတော့အသင်းမှာရှိတဲ့ကစားသမားအချို့နဲ့အလိုက်ပေးလဲလှယ်ဖို့မျှော်လင့်ထားတယ်လို့လည်းသတင်းတွေကဆိုတာပါ။အာဆင်နယ်အသင်းအားဆိုရင်တော့အက်တလက်တီကိုမက်ဒရစ်ကစားသမားဟောင်းတောမက်စ်ပါတီကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့လည်းသိရပါဗျ။အက်တလက်တီကိုမက်ဒရစ်အသင်းအနေနဲ့အသင်းကစားသမားတောမက်စ်ပါတီကိုရင်းပြီးတော့လာကာဇက်ကိုခေါ်ယူသွားဖို့များနေတယ်လို့လည်းသိရတာပါခင်ဗျာ။နောက်ထပ်တင်ဆက်ပေးမှာတော့ပေါ့ပါကိုခေါ်ယူဖို့အတွက်လာမယ့်ရာသီမတိုင်မီကမ်းလှမ်းသွားမဲ့ရီယယ်မက်ဒရစ်အသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းအားဆိုရင်တော့မန်ချက်စတာယူနိုက်တက်အသင်းကွင်းလယ်လူပေါ့ပါကိုခေါ်ယူဖို့အတွက်လာမယ့်ရာသီမတိုင်မီကမ်းလှမ်းသွားမယ်လို့လည်းသိရပါတယ်။ပြင်သစ်ကွင်းလယ်လူပေါ့ပါဆိုရင်တော့လက်ရှိမန်ချက်စတာယူနိုက်တက်အသင်းမှာအနာဂတ်မရေမရာဖြစ်နေတယ်လို့ယုံကန်နေရတဲ့ကစားသမားတစ်ဦးလည်းဖြစ်ပါတယ်။သူဟာဒီရာသီနောက်ပိုင်းပွဲစဉ်တွေမှာဆိုရင်တော့အသစ်ရောက်လာခဲ့တဲ့အသင်းပေါ်တက်ဖြစ်သူဘရူနိုဖာနန်ဒက်နဲ့တွဲဖက်ပြီးတော့ပုံမှန်ခြေစွမ်းအနည်းငယ်ပြန်လည်ရလာခဲ့တာပါ။ပေါ့ပါဆိုတော့ပြီးခဲ့တဲ့2016ခုနှစ်မှာတော့ဂျူဗင်တက်အသင်းကနေမန်ချက်စတာယူနိုက်တက်အသင်းကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ပြီးပေါင်89သန်းနဲ့ရောက်လာခဲ့တာပါ။ပြင်သစ်အသင်းနဲ့တူကမ္ဘာဖလားရခဲ့ပြီးတဲ့ပေါ့ပါကိုတော့ရီယယ်မက်ဒရစ်အသင်းအနေနဲ့ကာလာရှေပြစ်မှတ်ထားနေပြီးတော့ခေါ်ယူဖို့ကြိုးစားနေတာပါ။ရီယယ်မက်ဒရစ်အသင်းနီးပါဇီဒန်အဆိုရင်လည်းဒီကစားသမားကိုဒီနှစ်နွေရာသီဈေးကွက်မှာခေါ်ယူဖို့အတွက်အဓိကစိတ်ဝင်စားနေတယ်လို့လည်းသိရပါပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးမှာတော့ဆာလက်ကိုကာလာရှေစာချုပ်သစ်ချုပ်ဆိုဖို့စီစဉ်နေတဲ့လီဗာပူးအသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။လီဗာပူးအသင်းအားဆိုရင်တော့အသင်းကစားသမားဖြစ်သူဆာလက်ကိုကာလာရှေစာချုပ်သစ်ချုပ်ဆိုဖို့အတွက်စီစဉ်နေတယ်လို့လည်းသိရပါတယ်။သူဟာလီဗာပူးအသင်းတိုက်စစ်မှာအရေးပါနေပြီးတော့အသင်းနဲ့အတူနောက်ဆုံး200ဒီမှာတော့ချန်ပီယံလိနဲ့ပရီးမီးယားလိဖလားတို့ကိုရယူထားခဲ့တဲ့ကစားသမားတစ်ဦးပါ။ရိုမာကစားသမားဟောက်ဆာလက်ကိုတော့ဥရောပကလပ်အသင်းအများစုကခေါ်ယူဖို့စိတ်ဝင်စားနေတယ်လို့လည်းသိရပါတယ်။ဆာလက်အဆိုတော့လီဗာပူးအသင်းနဲ့ကာလာရှေစာချုပ်ကျန်နေပြီမဲ့အပြောင်းအရွှေ့သတင်းတွေစတိုက်ထွက်ပေါ်နေတာပါလီဗာပူးအသင်းအနေနဲ့ဒီဟာဒီကုံမှာတော့ဆာလက်ကိုနောက်ထပ်စာချုပ်သစ်ချုပ်ဆိုဖို့စီစဉ်နေတယ်လို့လည်းသိရပါဗျ။သူဟာလီဗာပူးအသင်းတိုက်စစ်မှာအရေးပါနေတဲ့ထိပ်တန်းဂိုးသွင်းရှင်တူလည်းဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးတင်ဆက်ပေးမှာတော့ဘီလာရီရဲ့အသင်းကနေရာသီကုန်မှာထွက်ခွာတော့မဲ့ကာဆိုလာဆိုတဲ့သတင်းပဲဖြစ်ပါတယ်။အာဆင်နယ်ကစားသမားဟောင်းကာဆိုလာဆိုတော့ဒီရာသီကုန်မှာဘီလာရီရဲ့အသင်းကနေထွက်ခွာတော့မယ်လို့လည်းသိရပါတယ်။သူဟာဘာစီလိုနာကစားသမားဟောင်းဇာဗီကင်တွေနေတဲ့အဲဆက်အသင်းကိုပြောင်းရွှေ့မယ်လို့လည်းသတင်းကြီးနေတာပါ။စပိန်ကစားသမားဖြစ်သူကာဆိုလာဆိုတော့ပြီးခဲ့တဲ့လကမှဘီလာရီရဲ့အသင်းနဲ့ရာသီကုန်အထိစာချုပ်တဲ့အတွက်ကိုသဘောတူညီမှုရခဲ့တာပါ။ဘီလာရီအသင်းကလည်းဒီကစားသမားဖြစ်သူကလာမယ့်ရာသီအသင်းမှာဆက်လက်ရှိနေတော့မှာမဟုတ်ဘူးလို့လည်းတရားဝင်ဖော်ပြထားခဲ့တာပါ။ကာဆိုလာဆိုတော့ဘီလာရီအသင်းမှာဒုတိယအကြိမ်မြောက်တကြောပြန်ကစားတာဖြစ်ပြီးတော့အသင်းအတွက်ကိုပြိုင်ပွဲအရရဲ့82ပွဲကစားက12ဂိုးသွင်းယူထားခဲ့တာပါ။သူဟာ professional ကစားသမားဘဝဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတဲ့ကစားသမားတစ်ဦးဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာ။